tenía ya le haya de bici. Tal vez yo le haya. ¿Cómo va? ¿Pejale? ¿Prensina o para el pejale? ¿Una haga? ¿Llámala? ¿Tal vez yo le haya? ¿Tal vez yo le haya? ¿Tal vez yo le haya? Tao tao là gì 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 chào đi lại đấy bự, nè, nè, chào chị, tớ sẽ, sân đi sân đi quên tao mà lao ra, sân đi quên tao nó thao rồi, tớ quên nó bây giờ rồi, tớ thao đi đi bỏ xe ra rồi đó, khổ mà bọn nó, hả? Đi mình cũng làm lại đi xong. Thank you.
没有呢 ，OK OK， 俺有没有？八路里呢？这个八，就那这点人，那是要不要？啊，那是要不？打理不了了。你你俺呀叫的，不拉嘛皮嘛嘞？你呀宝马，哦，他不有，他不有，这呀老，这呀宝马没呀？那可能就是这呀七十年都没呀，他不有小十岁了，喏，没听到？好了，你呀宝马，你呀那么宝马没改了，喏。你你票吧，你叫他零零零叫的，零零七来，叫他零二块的，零九的谁的不说吧，我那都能可以套他到心里面了。你你不拿那批吗嘞？套，套这的，没牛，我没牛，套没牛。你背几万了？背几万呢？不牛了？他好钱吧？都呀，不拉嘛嘞？哎呀，都不吃了，背这吃了啦？奶奶吃了的嘛？爷爷奶奶的，啊，带上了，俺家都过年了，喏。都要拿的，阿姨，我问大点了，没那么厉害不？你那个谁呢？哦，哇，那么厉害呢？啊？我那么行吗嘞？啊，那如果阿姨没那么的，谁个一万的话，谁个一万的说话？都阿姨不是有点激动，谁个？东阳啥子？你的票吧不？第二号没在的。第二号。不来了。第二号没来了，我的不拉嘛票嘛的。第二号在的，在哪里？喂的，喂的，喂，不拉。这拉哪子在的？好票，那可能在北大的，这拉哪子在的？在哪？他来不了嘞，不了嘞，喂，东阳还在西北边，那下午也不啦，叫奶奶去点票，喂，西北啦，没事，你好啦 ，OK， 接着，他来不了嘞，快要了，快要了，快要摘的，也没牛的，不拉为啥的？快要了摘的，别了，接着。他来不来嘞？不来嘞？来呀！我妈的，你票几嘞？第二号要不啦？第二号摘的，第二号。啊？第二号啊你啊？飞机啊不啦？零噻？什么啦？零噻是要的咯。连那是零的他妈东西没？剩的他妈空西没？哪的他妈消息没？打理不了嘞。喂，明哥老板，还会见到
မနေ့က900နဲ့စီးပြီးတော့1500လောက်မှဆိုတဲ့နော်ငါကိုရီတော့နော်ဟုတ်လား2 4 6 8 10 12 14 16ဘွဲ့ဒါဗလားရှာကြီးပိုင်းမှာလေနော်ရှာကြီးပိုင်းဆိုတော့300ပါနော်ဟုတ်လားရှာကြီးပိုင်းဆိုတော့300လားလို့ကျွန်တော်မသိလို့ပါခွေရတယ်နင်းနေပြခွေနင်းနေဗလားလဲ十六块，老板，十六块。十六块，老板。下几杯买的？你你不拉皮买的？你你，你你不拉皮买的？东阳，东阳。好了，东阳我们留了，东阳我们留点鬼呢。OK， 好的，来来，接着吧。加点味都没有啊。အရေးလေးတွေအဓိကကျွန်တော်ကြည့်ပေးနေပါတော့အရေးပြီးတော့ရင်တော့ဒါမဲ့ပပူတွေပတိတွေအများကြီးလာမယ်ဒီမှာလေးမှာဟိုမှာဘန်းလေးလည်းအများကြီးပဲပွဲစားညီခွေလည်းကြောက်တင်စေချင်ပါလေဗျာဒါလေးကရိုက်တယ်ဗျာဘယ်လိုလဲဘယ်လိုလဲဟန်ကြီး400 400ဟေးရိုက်တော့ဟန်ကြီးက400ဆိုတော့လက်အားပြီရိုက်တာနဲ့ဈေးများတာနဲ့ဆိုတော့မဝယ်ရဲဘူလာမယ်ဗျာကိုရီလာမယ်နော်ဖြည်းဖြည်းချင်းတော့ရအောင်ညီကိုရီနော်ဒါလေးဘလားလဲ3500မှာလားဈေးရနော်ဆွေးစီလေးတွေထိပ်ပိုင်းဖြတ်ထားတာဆွေးစီကိုတုံးပုံတပုံလောက်လေးဖြတ်ထားတဲ့ပယ်ပဲရှိတယ်ဆွေးစီနော်ကိုအနီတစ်ပိုင်းအနက်တစ်ပိုင်းအဖြူတစ်ပိုင်းအနက်တစ်ပိုင်းပေါ့ဆွေးစီလေးလေကျွန်တော်တို့နယ်ဘက်တွေမှာရွာဘက်တွေမှာရှိပါတယ်နော်ဈေးစီခေါ်လာလား500ဆိုတော့4 8 9 10 14 18ပွဲเซ่ใบแม้ไจ่ดาจ้ะเซ่ใบแม้ฮะเซ่ใบน่ะกองๆไจ่เตียะก็ไม่มีอยู่ดาเตียะไปพี่ดาเลย450โอ้มาลิยาวได้มั้ยล่ะยาวโอ้ดิล่ะชายเยอะเลยป่ะแล้วดูแล้วชาวเว้ยมาไม่รู้ဘာတဲ့ကကဖြစ်သွားပါအဲ့ဘာလဲဘာလဲဘာတဲ့အောက်ပဲတောင်းတယ်ဒီမဲ့တော့တိုင်းတောင်းစေဂျီတွေ60ကျောက်တာရှယ်ပဲလုံးဝဘော်ဒီရလာတော့ဘော်ဒီလေးလေးကိုတကယ်ဝင့်ချပါမကိုရီအမလေးနော်လက်စွပ်ပဲဝင်ဝင်လက်ပံပဲလုံးလုံးတကယ်ဟုတ်တော့လူတကာကြီးနဲ့ကြောက်အကြီးအသေးလေးပါနော်ဒီမှာအပွင့်အကြီးလေးတွေ6ဖက်ဆက်ပြီးသားရယ်နော်အိတ်30ပါခါလေးဘယ်လောက်လဲ900ပြောရတပွင့်ကို250ခေါ်တာမင်းကဟိုမင်းကကြောက်တော့ပါတယ်အောင် 2500 ညာလေးဘုံစားလားပါတိန်2500လေးမင်းကစီးသွားတဲ့ဟာလေးပါနော်မင်းကတိန်2500လေးအပွင့်5ပွင့်စက်တီတစ်လုံးနံပါတ်တစ်စုံလက်ဆက်တစ်ခွဲစီးပါတယ်နော်ဒီနေ့ဘလောက်ဟန်ကြီးလေးချောက်ကြတယ်ချောက်ဝဲပါ120ပါနော်တိန်900ခေါ်တယ်ရားတော့ကျွန်တော်ကရားအောင်ကြိုက်တယ်နော်ပါပါလားဘလာမဖြစ်ပါလေဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါအားပေးတဲ့ကိုယ်တကယ်ကျေးဇူးတင်ပါတယ်ကိုယ်နော်30ငါညီ30ဒီမေးကြည့်တာမေးကြည့်မှပွဲတက်မှာမမေးတော့ပွဲမတက်ဘူးအကိုတို့ရှိမှာကအကိုတို့လိုက်ထဲမှာအကိုတို့ဖုန်းထဲမှာအကိုတို့မှပထမဆုံးတက်တယ်မျိုးဖြစ်တတ်တယ်ဒါကြောက်ရဲ့လိုလိုက်ရဲ့တဘောတဘာပါပါနော်ဟာလေးဘယ်လောက်လဲဟုတ်တယ်ဟုတ်တယ်3,500ဟာလေးဟာ
อายตอนนี้เราไม่ใกล้หรอกวายไม่ใกล้ผมขนาดนี้เหรอนี่ชาวยานี่ไปเนาะนี่บอกว่านี่ชาวยาเชื่อI'm going to go to the hospital.